အသက်ပိုတွေကဖြတ်ပြီးရင်ပြန်ထွက်တက်လာဆိုတဲ့မေကုံကိုဒီနေ့မှာဖြေချပေးပါမယ်ကျွန်တော်မျက်နှာတို့လေပင်တို့ဂျိုင်းတို့စားတဲ့နေရာမှာအသက်အရွယ်တစ်ခုရလာတဲ့အခါမှာကျွန်တော်အသက်ပိုလေးတွေထွက်လာတယ်အသက်ပိုတွေမှာမှအရေပြားနဲ့ကတ်နေတဲ့အဖူလေးတွေရှိတယ်တချို့ကြောင့်လည်းအောက်မှာအညာလေးနဲ့တွဲလောင်းလေးတွေကျနေတဲ့တွဲလောင်းအသက်ပိုလေးတွေလည်းရှိရပေါ့ဒီအသက်ပိုလေးတွေကိုကျွန်တော်ဆေးကမ်းမှာလာပြီးတော့ဖြတ်ပြီးလို့ရှိရင်တချို့တွေကပြန်ထွက်မှာကိုစိုးရင်ကြတယ်အဲ့တော့ပြန်ထွက်တက်လာပေါ့နော်ဒီလိုမျိုးသိချင်ကြတဲ့သူတွေအတွက်ကျွန်တော်ဒီနေ့မှာဖြေချပေးပါမယ်အဲ့တော့အသက်ပိုတွေကဖြတ်ပြီးရင်ပြန်ထွက်နိုင်လားဆိုတော့ကျွန်တော်လူတစ်ယောက်နဲ့တစ်ယောက်မတူဘူးအဲ့တော့အများစုကတော့ဖြတ်ထားတဲ့နေရာတွေကပြန်မထွက်ဘူးအဲ့တော့တချို့တွေဆိုရင်ပြန်ထွက်တာလည်းရှိတယ်အဲ့တော့ဘယ်လိုမျိုးအခြေအနေမျိုးမှာပြန်ထွက်တတ်လဲဆိုတော့နှစ်တော်တော်ကြာရင်ပြန်ထွက်တတ်တယ်တချို့ဆိုဖြတ်ပြီးတော့3-4နှစ်လောက်ကြာမှပြန်ထွက်တာမျိုးရှိတယ်တချို့ကျတော့လည်းဖြတ်ပြီး5-6နှစ်လောက်အထိကိုလုံးဝပြန်မထွက်တော့တဲ့သူတွေလည်းရှိတယ်ဒါပေမဲ့ဒီအသက်ပိုတွေဒီကိုယ့်ရဲ့ဒီဂျင်းကြောင့်ဖြစ်တာကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာဒီဂျင်းကအသက်ပိုထွက်ဖို့အတွက်ပါလာပြီးသားဖြစ်တဲ့အတွက်ကြောင့်မလို့တချို့တွေမှာဖြတ်ပြီးတဲ့နေရာတွေကပြန်မထွက်ပြင်မဲ့နေရာအသစ်တွေကထွက်တာမျိုးလည်းရှိတယ်ဒီတော့ကျွန်တော်တို့ကအသက်ပိုတွေဒီဖြတ်ပြီးရင်ပြန်ထွက်နိုင်လားဆိုရင်အများစုကတော့ပြန်မထွက်ဘူးဒါပေမဲ့ရာခိုင်နှုန်းအနည်းငယ်တော့ပြန်ထွက်နိုင်ရေးရှိတယ်အဲ့တော့ပြန်ထွက်တဲ့သူတွေကလည်းနှစ်နည်းနည်းကြာမှပြန်ထွက်တာမျိုးဖြစ်လေရှိတယ်ပေါ့ဒါပေမဲ့တယောက်နဲ့တယောက်ကတော့မတူဘူးခန္ဓာကိုယ်ချင်းgenetic ချင်းခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်ပုံလုပ်ငန်းတွေမတူတဲ့အတွက်ကြောင့်မလို့100ရာခိုင်နှုန်းတော့လုံးဝပြန်မထွက်ဘူးလို့တော့အာမခံလို့မရဘူးကိုကအသက်ပိုတွေရှိလို့ဒါကုသမှုပြုလုပ်ချင်တယ်ဆိုရင်တော့ဒီအသက်ပိုတွေဒီ result ကောင်းတဲ့အထက်မှာပါတယ်ဒီဖြတ်ပြီးလို့ရှိရင်ကျွန်တော်ကကိုယ့်ရဲ့ level တို့မျက်နှာတော်မှာဒီအဖုတွေလုံးဝရှင်းသွားတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့မျက်နှာlook ပေါ့နော်ဒီတခြားလူရဲ့အမြင်မှာကြည့်လို့လုံးဝကောင်းသွားတယ်ဒီလိုမျိုး result ကိုတော့ဒါရရှိစေတယ်ဒါကြောင့်မလို့အသက်ပိုတွေရှိလို့ဒါကကုသမှုလုပ်ချင်တယ်ဖြတ်ချင်တယ်ဆိုရင်ဒါကျွန်တော်အနေနဲ့ဖြတ်ဖို့အကြံပြုတယ်ဒီအသက်ပိုဖြတ်ပေးတဲ့ဆေးကန်းတွေမှာပေါ့နော်တွားရောက်ပြီးတော့ဖြတ်ဖို့အကြံပြုပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်တွေ့ပါမယ် Auradem Clinic